ပြင်းထန်တဲ့ငလျင်လှုပ်သွားခဲ့ပြီးနောက်ဩဂုတ6ရက်နေ့မှာအင်ဒိုနီးရှားကအားလည်းရဲ့အပန်းဖြေကျွန်းလွန်ပေါ်ကိုကယ်ဆယ်ရေးသမားတွေဆေလွတ်ခဲ့တယ်လို့သိရပါဗျ။အင်အားပြင်းထန်တဲ့ငလျင်ကြောင့်အနည်းဆုံးလူ100ကျော်သေဆုံးသွားခဲ့ရပြီးစောက်အောင်ထောင်ချီပျက်စီးသွားခဲ့တယ်လို့ဆိုပါတယ်။လွန်ပေါ်ကျွန်းကိုလာရောက်တဲ့ကဘာလဲခရီးသည် 2000 ကျော်ကိုနေရာရွှေ့ပြောင်းပေးခဲ့ရတယ်လို့ဆိုပါတယ်။လွန်ပေါ်ကျွန်းမှာပဲလူ18ဦးသေဆုံးခဲ့ရတဲ့ငလျင်လှုပ်ခတ်ပြီးတဲ့နောက်သတင်းတပတ်အကြာမှာပြင်းအား 6.9 ရှိတဲ့စောက်တိန်ငလျင်လှုပ်ခဲလို့ကဘာလဲခီးတွေနဲ့ဒေသခံတွေထိတ်လန့်တုန်လှုပ်နေခဲ့တယ်လို့သိရပါဗျ။ဩဂုတ်လ9ရက်နေ့ညနေပိုင်းမှာနောက်ဆုံးဖြစ်ပွားခဲ့တဲ့မြင်းငလျင်ကြောင့်ပျက်စီးသွားခဲ့တဲ့အိမ်တွေ၊စာသင်ကျောင်းတွေနဲ့ဗလီတွေရဲ့အပျက်စီးတွေထဲမှာအသက်ရှင်နေသေးသူတွေကိုကယ်ဆယ်ရေးသမားတွေကဩဂုတ်လ6ရက်နေ့မှာရှာဖွေခဲ့ပါဗျ။ဒါရင်းလာရင်ရဲ့မြောက်ပိုင်းရွာတွေမှာပြိုလဲသွားတဲ့ဗလီရဲ့အပျက်စီးတွေအောက်မှာလူတော်တော်များများပိတ်မိနေမှာစိုးရိမ်ကြောင်းမြို့သားဘေးအန္တရာယ်အေဂျင်စီရဲ့ပြောရေးဆိုခွင့်ရှိသူပါဂိုနူဂရိုဟိုကပြောကြားခဲ့ပါဗျ။ကြည့်မာတဲ့ကွန်ကရစ်ဗလီပြပြပြဝတ်သွားတာကို Twitter မှာတူတင်ခဲ့တဲ့ဗီဒီယိုမှာမြင်တွေ့ရပါတယ်။ဆယ်ရနေရကြီးတွေမရှိချင်းကားလမ်းတွေပြက်နေခြင်းတို့ဟာကျွန်းရဲ့တောင်တန်းထူထပ်တဲ့မြောက်ပိုင်းနဲ့အရှေ့ပိုင်းတို့မှာအသက်မသေးပဲကျန်နေသူတွေကိုရှာဖွေဖို့ကြိုးပမ်းမှုတွေကိုအဟန့်အတားဖြစ်စေတယ်လို့ဆိုပါတယ်။ငလျင်ကြောင့်ကျွန်းရဲ့80ရာခိုင်နှုန်းပျက်စီးသွားခဲ့တယ်လို့မြောက်ပိုင်းလွန်ဘော့ခရိုင်ရဲ့အကြီးအကဲနာမူအခရာကခန့်မှန်းပြောကြားခဲ့ပါတယ်။ကယ်ဆယ်ရေးသမားတွေကတော့လွန်ဘော့ကျွန်းရဲ့အနောက်မြောက်ကမ်းရိုးတန်းနဲ့ကီလိုမီတာအနည်းငယ်ဝေးတဲ့တနာကြောက်တန်းတွေကဝင်းရံထားတဲ့အပူပိုင်းကျုံးငယ်လေး၃ခုရှိတယ်။ဂျီလီကျုံးကနေကဘာလဲခီးသွား2000နဲ့2900အတွင်းကဲတင်ခဲ့တယ်လို့ဆိုပါရယ်။